ဒီတက်ကိုင်းတွေလမ်းပေါ်ကျိုးကြတာပေါ့နော်လူနေနေကြတဲ့တက်ကိုင်းတွေကျိုးတာရှိတယ်နောက် business sign post တွေအများအပြားပေါ့နော်အဲ့ဒါတွေကပျက်စီးနေတာတွေ့ရတယ်ပြီးရင်ဒီ light ပေါ့နော်မီးရှို့ပျက်စီးနေတာတွေ့ရတယ်ဒါတွေကတော့ကျွန်တော်တို့မြို့ပေါ်မှာပေါ့ဒီဟိုဘက်ကမ်းခြေချမ်းကြတော့တို့တံတားတွေနဲ့သူကအမျိုးကိုဆက်ထားတာဆိုတော့လေတံတားကြော်ယုံကလေးတော့အချိန်ပေါ်ရတယ်ကမ်းခြေရောက်အောင်တော့ပေးမသွားဘူးပေါ့နော်ဒါမဲ့ကျွန်တော်လှမ်းကြည့်လို့မြင်ရသလောက်ကတော့ဒီကမ်းခြေမှာရှိတဲ့ကားပါကင်တွေပေါ့နော်ကားပါကင်တွေမှာရေတွေပြည့်နေတာတွေ့ရတယ်ပြီးလို့ရှိရင်အဲလူနေတဲ့အဆောက်အဦတွေကြားလမ်းတွေပေါ့နော်အဲ့ဒီလမ်းတွေကတော့အဲရေလဲတင်နေသေးတာတွေ့တယ်နောက်တစ်ခုကအေးလွန်ခဲ့တဲ့နှစ်ပတ်ကလာသွားတယ်ပေါ့နော်ဟာရီကိန်းဟယ်လင်ရဲ့ကြံခဲ့တဲ့အပျက်စီးတွေကလည်းပဲဟိုနေရာအနှံ့ပေါ့နော်အဲ့လိုမျိုးအနှံ့နေတော့ပဲကျွန်တော်အဲ့ဒီလိုမျိုးတွေ့ခဲ့ရတယ်ဒီဆာဆူရပ်ဒီတစ်ခုလုံးဆိုရင်တော့သူကအခုလောလောဆယ်မီးပြတ်နေတာကအဲ85ရာခိုင်နှုန်းလောက်ရှိတယ်ပေါ့နော်အဲ့ထက်မှာ business center တွေလည်းပါတယ်ပေါ့နော်အခုကြီးတွေကအာတော်များများပြက်တော့လူတွေကစားတော့ဆရာအတွက်ပေါ့နော်အဲ့ဒီ sign တွေကိုတော့ခါမှာ sign တွေကသူတို့ကိုယ်ပိုင် generator နဲ့ဟို၄၅နာရီလောက်တော့သူတို့ဖွင့်ပြီးတော့ down ပေးတယ်ဆိုတော့မနေ့ပိုင်းအချိန်တွေကိုလည်းပဲတေချာတော့မသိသေးဘူးပေါ့နော်ဒီ business center တွေက department store တွေကဒီလိုဟို electricity ပြန်ရမရဆိုတာကလည်းတော့မသိကြသေးဘူးလို့ပြောတယ်ပေါ့နော်အိမ်ဒီမှာမီးမရှိဘူးအဲ့ဒီအပြင်ကိုရေကြတော့သူတို့တချို့ water supply တွေကပျက်စီးတာရှိတော့သူတို့ရေကိုလျှော့ပြီးလွတ်ပေးတယ်လူတွေကိုလည်းပဲရေလျှော့သုံးဖို့သူတို့ပြောထားတယ်ပေါ့နော်အာမြို့ရဲ့အစိတ်ပိုင်းတချို့မှာကြတော့သူတို့ကဒီရေကိုဟိုစားတောက်စရာတွေချက်စားတဲ့နေရာမှာမသုံးဖို့ပေါ့နော်အဲ့ဒီလိုတားမြစ်ထားတဲ့နေရာတွေလည်းရှိတယ်ပေါ့ဆိုတော့ဟောအိမ်မျိုးနဲ့လူတွေရဲ့အခြေအနေကတော့လောလောဆယ်အဲ့လိုရှိတာ